အားလုံးပဲမင်္ဂလာပါ Pizza AutoCAD Solution Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာပြောပြပေးမှာကတော့ rectangle တစ်ခုကိုဘယ်လိုနည်းလမ်းလေးနဲ့ဆွဲလို့ရလဲဒီ rectangle command ထဲမှာပါတဲ့ function လေးတွေပေါ့နော်ဘာလေးတွေဘယ်လိုသုံးလို့ရလဲဆိုတဲ့ဟာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးမစခင် channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ပေးသွားပါဦးနောက်အသစ်တင်မဲ့ဗီဒီယိုဖိုင်လေးတွေကိုလည်းမလွတ်တမ်းကြည့်အောင်လို့ notification လေးကိုနှိပ်သွားဖို့လည်းမမေ့ပါနဲ့အောင်Okay, အဲ့ဆိုစလိုက်ကြရအောင်ပထမဦးဆုံးဒီ rectangle လေးတစ်ခုကို first corner point second corner point ပေးပြီးတော့မှဆွဲကြည့်အောင်အဲ့လိုဆွဲဖို့ rectangle command လေးက REC ဆိုပြီးတော့ enter တစ်ချက်အမှသူက first corner point ကို specify လုပ်ခိုင်းနေဆိုတော့ပထမဦးဆုံးတစ် point ချပေးလိုက်မယ်ပြီးလို့ရှိရင် second corner point ချပေးပါဆိုတော့ second corner point ချပေးလိုက်မယ်ဆိုရင် rectangle လေးတစ်ခုရသွားပြီပေါ့နော်အဲ့မှာမှဒီတောက်ဖြတ်တန်ဖိုးတောက်ဖြတ်အကွာအဝေးလေးတစ်ခုတည်တဲ့ rectangle လေးတစ်ခုဆွဲချင်တယ်ဆိုလို့ရှိရင်ဘယ်လိုဆွဲရမလဲဆိုတော့ REC enter ဆိုပြီးတော့မှ first corner point ချလိုက်မယ်ပြီးလို့ရှိရင် second corner ကို click မချခင်အဲ့မှာတန်ဖိုးလေးတစ်ခုထည့်ကြည့်လိုက်မယ်ပေါ့နော်တန်ဖိုး30လောက်နဲ့ဆွဲကြည့်လိုက်မယ်အဲ့ဆိုရင်10ဆိုပြီးတော့မှ enter ခေါက်ချလိုက်လို့ရှိရင်ဒီတောက်ဖြတ်တန်ဖို့30ရှိရ rectangle လေးတစ်ခုရပါမှာပေါ့နော်တိုင်းကြည့်လိုက်အောင်ဒီအနေဒီအထိ30ရှိရ rectangle လေးတစ်ခုရသွားပြီပေါ့ပြီးတော့နောက်ဒုတိယနည်းလမ်းအနေနဲ့ဒီ xy coordinate လေးပေးပြီးတော့မှဆွဲတဲ့နည်းလမ်းလေးကိုပြောပြပေးသွားပါမယ်ဒီ xy တန်ဖိုးလေးကဘာကိုပြောတာလဲဆိုတော့ဒီ UCL icon လေးမှာရှိရဲ x ဆိုလို့ရှိရင်ဒီ x direction အတိုင်းတန်ဖိုးဘယ်လောက် y direction အတိုင်းတန်ဖိုးဘယ်လောက်ဆိုပြီးတော့မှဒီ xy တန်ဖိုးပေးရပါတော့ဒီလိုမျိုးဆိုရင်ဒီဥပမာအနေနဲ့ x တန်ဖိုး x direction အတိုင်း x direction 24လမ်းမှာရှိပြီးတော့မှဒီလို y direction က12လက်မတန်ဖိုးရှိရဲ rectangle လေးတစ်ခုကိုဆွဲကြည့်အောင်အဲဆိုရင်အဲ့လိုဆွဲဖို့ REC enterပြီးလို့ရှိရင်သူက first corner point တစ်ချက်ချပြီး first corner point ချပြီး second corner မချခင်ဒီမှာ xy တန်ဖိုးပေးဖို့သူကို at sign လေးအရင်ခံရမယ်ပြီးရင် x တန်ဖိုး24ပြီးရင် comma ပြီးရင် y တန်ဖိုးက12ဆိုပြီး enter ခေါက်ချလိုက်လို့ရှိရင်ဒီလို x တန်ဖိုး24 y တန်ဖိုး12ရှိရဲ့ rectangle လေးတစ်ခုရပါမှာပေါ့နော်အဲ့တော့တန်းကြည့်အောင် x တန်ဖိုးက24y တန်ဖိုးက12ရှိရဲ့ဒီ rectangle လေးတစ်ခုရသွားပြီပေါ့နော်ပြီးသွားရင်နောက်တစ်မျိုးအနေနဲ့ဒီ rectangle လေးတစ်ခုကို chamfer လေးတစ်ခါလေးချိုးပြီးတော့မှဆွဲကြည့်မှာပေါ့နော်အဲ့လိုလေးဆွဲဖို့အတွက် REC enter ဆိုပြီးတော့မှသူ first corner point မချခင်ဒီနားမှာ chamfer elevation fillet thickness width ဆိုပြီးတော့မှအဲ့လိုမျိုးလေးရှိရပါတော့အဲ့ထဲမှာဒီ chamfer နဲ့ဆွဲမယ်ဆိုတော့ chamfer လေးကိုတစ်ချက် click လိုက်မယ်ပြီးလို့ရှိရင်သူက chamfer distance လေးကိုပေးခိုင်းတဲ့ rectangle အတွက်ပေါ့နော်chamfer distance 2လက်မလောက်နဲ့အရင်ဆွဲကြည့်မယ်အဲဆိုရင်သူက first chamfer ပထမ chamfer အတွက်က2လက်မဒုတိယ chamfer အတွက်ကလည်း2လက်မပဲလာတဲ့2လက်မပဲဆိုရင်တော့ enter ပဲခေါက်ချလိုက်မယ်ပြီးလို့ရှိရင်ဒီမှာ first corner point second corner point ပြီးလာလို့ရှိရင်2လက်မ chamfer ချိုးပြီးသား rectangle လေးတစ်ခုရသွားမှာပေါ့နော်အဲမျိုးလေးတိုင်းကြည့်မယ်enter ဆိုပြီးတော့မှဒီမှာ chamfer လေးက2လက်မဒီဘက်ကို2လက်မ chamfer ချိုးပြီးသားဒီ2လက်မ chamfer ချိုးထားတဲ့ဒီ rectangle လေးတစ်ခုရသွားမှာပေါ့နော်ဒီမှာတစ်ခုရှိတာအဲ့ဒီလိုမျိုး chamfer ချိုးပြီးသား rectangle လေးဆွဲပြီးလို့ရှိရင်သူကနောက်ထပ် rectangle command ခေါ်တဲ့အချိန်ကျရင်သူအဲ့ဒီ chamfer တန်ဖိုးအတိုင်းပဲချိုးပြီးသားပဲဖြစ်သွားတာပေါ့နော်အဲ့ဒါလေးတစ်ခုတော့ရှိရပါအဲ့တော့ new rectangle ဒီလိုပဲရိုး rectangle လေးတစ်ခုပြန်လို့ချင်တယ်ဆိုလို့ရှိရင်အဲ့ဒီ chamfer ကိုပဲပြန်သွားပြီးတော့မှဒီ chamfer စီတန်ဖိုးတွေကို00ပြန်ပေးဖို့လိုတာပေါ့နော်အဲ့ဒါမှဒီလိုရိုး rectangle လေးတစ်ခုပြန်ရမှာပေါ့ပြီးတော့ရင်နောက်တစ်မျိုးအနေနဲ့ elevation လေးပေးပြီးတော့မှဆွဲတဲ့နည်းလေးပေါ့နော်အဲ့ဒါလေးကဘယ်လိုလဲဆိုတော့ဆွဲပြပါမယ် REC enter ဆိုပြီးတော့မှဒီမှာ elevation ဆိုတာလေးရှိပါတယ်အဲ့ဒါလေးကိုclick ချနှိပ်မယ် click နှိပ်လည်းရတယ် enter ဆိုပြီးနှိပ်လိုက်ချရေးလိုက်လည်းရပါဘောเนาะပြီးလို့ရှိရင်တော့ဒီမှာ elevation for rectangle တဲ့ rectangle elevation ပေးခိုင်းတဲ့တန်ဖိုးလေးပေးခိုင်းတယ်ပေါ့เนาะစနစ်အောင်နဲ့ပြီးကြည့်လိုက်မယ် enter ပြီးလို့ရှိရင် first corner point ချမယ် other corner point ချမယ်သူကကြဘာထူးသွားလဲဆိုတော့ဒီတိုင်းကြည့်ရင် 2D ဘာတော့မတွေ့ရဘူးပေါ့เนาะသူကကြ 3D ကြားမှာတွေ့ရတာ
ဘယ်လိုမျိုးလဲဆိုတော့ဒီလိုမျိုးလေး elevation ဒီအမြင့်12လမ်းမှာစောစော12ထည့်ထားတဲ့အတွက်အမြင့်12လမ်းမှာနဲ့အမြင့်12လမ်းမှာတခါလဲဆွဲပြီးသား rectangle လေးဖြစ်သွားတာပေါ့နော်သူကကြတော့ဒီကျန်တဲ့ဟာတွေကြတော့ဒီ0 plane မှာပဲ0မှာပဲဆွဲထားတဲ့0 level မှာပဲဆွဲထားတဲ့ဟာလေးဖြစ်သွားပါပေါ့နော်ဒီရှေ့ဟာလေးသူကကြတော့ဒီမှာ12လမ်းမှာအမြင့်မှာရှိတဲ့ဟာလေးဖြစ်သွားပါပေါ့ဒီဟာလေးတွေကတော့တိတ်တော့မသုံးပါဘူးလို့ဆိုတော့ဒီ 2D ကနေ 3D ပြောင်းတဲ့အချိန်ကျ0 level မှာပဲဆွဲပြီးတော့မှနောက်မှကိုလို့ချင်းဒီတိုင်း move ကောက်ရွှေ့လိုက်တယ်ရတာပေါ့နော်အဲ့လိုမျိုးပဲသုံးကြတာများပါတယ်ဒါလေးကတော့ဒီ function လေးဒါဘယ်လိုသုံးလို့ရလဲဆိုတဲ့ဟာလေးကိုပဲပြောပြပေးရဖြစ်ပါတယ်သူလည်းအဲ့လိုပဲဆော့ chamfer လိုပဲပထမတစ်ခုက elevation နဲ့ဆွဲထားရင်နောက်ထပ်ဆွဲတဲ့ rectangle တွေကလည်းဒီမှာ elevation တက်ဖို့12လမ်းမှာရှိတဲ့အားလေးဖြစ်သွားတာပေါ့နော်အဲ့လိုမျိုးကမသိပဲဆွဲလိုက်မိရဆိုလဲဒီ object လေးကို select လုပ်ပြီးတော့မှ0 level မှာပဲပြန်ထားခြင်းနေဆိုရင်လည်း0ဆိုပြီးတော့မှ enter နှိပ်လိုက်ရင်ဒီကောင်လေး0ဖြစ်သွားမှာပေါ့နော်ဒါမဲ့တခါဒီပြင်လိုက်တဲ့ဟာပဲ0ဖြစ်သွားမှာပေါ့နောက်ထပ်ဆွဲတဲ့ rectangle လေးကတော့ဒီ elevation 12မှာပဲဖြစ်သွားမှာပေါ့နော်အဲ့တော့အဲ့ဒီဟာကိုမဖြစ်ချင်ဆိုတော့ elevation နဲ့ကို enter ပြန်ဝင်ပြီးဒီတက်ပြီးဖြစ်နေတဲ့ဟာလေးကို0ဆိုပြီးပြန်ပြီးလိုက်မှာနောက်ထပ်အသစ်ဆွဲတဲ့ rectangle ကလည်း0မှာပဲသူဖြစ်သွားမှာပေါ့နော်ဒီလိုမျိုးလေးအဲ့တော့နောက်ထပ်တစ်ခုအနေနဲ့ကဒီစောစောလိုပဲ rectangle လေးတစ်ခုကို fillet လုံးပြီးတော့မှဆွဲလို့ရတဲ့နည်းလေးကိုပြောပြပေးပါမယ်။ဒါလည်း chamfer နဲ့တူတူပဲပေါ့နော်။ဒီဟာလေးကဘယ်လိုလဲဆိုတော့ RC enter ဆိုပြီးတော့မှဒီမှာ fillet လုံးမယ်ဆိုတော့ F enter အဲ့မှာသူကမြေ radius ဘယ်လောက်နဲ့ fillet လုံးမလဲ radius 2လမ်းမလောက်နဲ့ fillet လုံးပြီးသားဒီ rectangle လေးတစ်ခုကိုဆွဲကြည့်မှာပေါ့။ first corner point ပြီး second corner point ပြီးလို့ရှိရင်ဒီလို fillet လုံးပြီးသားဒီ rectangle လေးတစ်ခုရသွားမှာပေါ့နော်။သူရဲ့ဥစ္စာလေးကိုတိုင်းကြည့်အောင်radius နလမလုံးပြီးသား fillet လုံးပြီးသား rectangle လေးတစ်ခုရပါမှာပေါ့ဒီ rectangle နောက်ထပ်ခေါ် radius လုံးပြီးသား rectangle လေးပဲထွက်လာမှာပေါ့နော်အဲ့တော့သူလည်းရိုး rectangle ပဲပြန်လို့ချင်တယ်ဆိုရင်ဒီ radius တန်ဖိုးလေးတွေ0ပြန်ပေးထားဖို့တော့လိုမှာပေါ့နော်ပြီးသွားရင်နောက်တစ်မျိုးအနေနဲ့ကဒီမှာ thickness ပေးပြီးတခါလေးဆွဲလို့ရတယ်ပေါ့နော် rectangle လေးကိုအဲ့လိုဆွဲဖို့ RC enter ဆိုပြီးတော့မှ thickness ဒီညာက thickness ဆိုတော့ D enter thickness ဘယ်လောက်ပေးမလဲဆိုတော့12လမ်းမလောက်ပေးကြည့်လိုက်မယ်ပြီးတော့မှ first corner point second corner point ပေးကြည့်လိုက်မယ်သူလည်းစောကelevation ဆွဲသလိုမျိုးပဲ 3D view မှာပဲပေါ်တာဒီ 2D plan မှာတော့မပေါ်ဘူးเนาะသူကကြတော့ဒီလိုမျိုးလေးဖြစ်သွားဒီ12လမ်းမှာအမြင့်ရှိတဲ့ thickness ဆို12လမ်းမှာအမြင့်ရှိတဲ့ဒီ rectangle လေးတစ်ခုဖြစ်သွားပါဒီက solid မဟုတ်အမှန်တကယ်သူကဒီဟိုပါပဲဘေးပေါင်ပဲဒီလိုဖြစ်တာเนาะသူကတော့အဲ့ဒါလေးရတော့ပေါ့နော်ပြီးသွားရင်နောက်တစ်မျိုးအနေနဲ့ကဒီ width ထည့်ပြီးအောင်ပါပေါ့နော်တစ်ခါလေးဆွဲလို့ရတဲ့နည်းလေးကဘယ်လိုလဲဆိုတော့ IC enter ပြီးလို့ရှိရင် width ထည့်မယ်ဆိုတော့ W enter အဲ့မှာ width က2လမ်းမလောက်ထည့်ကြည့်မှာပေါ့နော်2 enter အဲ့မှာ first corner point second corner point ဆိုရင်ဒီလိုမျိုး width ထည့်ပြီးသား rectangle လေးတစ်ခုရအောင်ပေါ့နော်ပြီးသွားရင်နောက်တစ်မျိုးကဒီ area လေးနဲ့ဆွဲကြည့်မှာပေါ့နော်ဘယ်လိုလဲဆိုတော့ဒီ area တစ်ခုတည်တဲ့ rectangle လေးတစ်ခု length လေးတစ်ခုကိုသတ်မှတ်ပေးပြီးတော့မှဆွဲတဲ့ဟာပေါ့နော်ဒါဘယ်လိုလဲဆိုတော့ RC enter ဆိုပြီးတော့မှ first corner တစ်ချက်ချပြီးလိုက်လို့ရှိရင်အောက်မှာ area dimension rotation ဆိုပြီးပေါ်လာတဲ့အဲထိတ်ဆုံးကဒီ area လေးကိုရေးပြလိုက်ရမှာပေါ့နော်အခါကျရင်သူကမြေဒီ rectangle square inch နဲ့ဘယ်လောက်နဲ့ rectangleကိုက square inch တန်ဖိုးလေးကိုဆွဲချင်တဲ့ square inch တန်ဖိုးလေးထည့်ပြရမှာပေါ့ဟိုမှာ150 inch square ရှိရဲ့တန်လေးကလေးတစ်ခုဆွဲကြည့်မှာပေါ့နော်ပြီးလို့ရှိရင် enter အဲ့မှာသူကဘယ်ပေါ်မှာမူတည်ပြီးတော့မှ length ပေါ်မှာလား width ပေါ်မှာလားအဲ့လိုမျိုးမေးရပါတော့ length ကဘာနဲ့တူလဲဆိုတာဒီ x direction လေးနဲ့တူပြီးတော့မှ width ကကျတော့ y direction လေးတူတယ်အဲ့တော့ x direction လေးဒီ x direction လေးနဲ့ပဲဆိုတော့ length နဲ့ပေါ့နော် length မှာပဲဆိုတော့ l enterပြီးလို့ရှိရင်အဲ့ length လေးကဘယ်လောက်နဲ့ထားဆွဲခြင်းလဲဆိုတော့10လောက်နဲ့ဆွဲခြင်းပဲအဲ့ဆိုရင်ဒီ length လေး10နဲ့ area 150ရှိရဲ့ဒီ rectangle လေးတစ်ခုရပါမှာပေါ့နော်dimension တိုင်းကြည့်မယ်ဒီလို length လေးက10ရှိပြီးတော့မှသူရဲ့ area ကဒီမှာ
150 square inch ရှိတဲ့ဒီ rectangle လေးတစ်ခုရအောင်ပါเนาะနောက်တနည်းကကြတော့ dimension ပေးပြီးတော့မှ dimension ပေးပြီးဆွဲတဲ့နည်းကဘယ်လိုလဲဆိုတော့ပထမဦးဆုံးဟို xy coordinate ပေးပြီးဆွဲတဲ့နည်းနဲ့တူတူပါပဲသူကတော့နော်သူ REC enter ဆိုပြီးတော့မှ first corner ချလိုက်ပြီးတော့မှ dimension နဲ့ဆွဲမယ်ဆိုတော့ဒီ enter အဲ့မှာသူကဒီမှာ length ပေးခိုင်းတယ် length ကဆိုတော့ h တန်ဖိုးလေးကိုဒီ h direction တိုင်းတန်ဖိုးလေးကိုပြောတာပေါ့နော် h direction တိုင်း12လက်မလောက်နဲ့ဆွဲမယ် enter ပြီးလို့ရှိရင် width ဆိုတာဒီ y direction ဘယ်လောက်နဲ့ဆွဲမလဲဆိုတော့ y ကိုလည်း12လောက်နဲ့ပဲဆွဲကြည့်လိုက်မယ်ဆိုရင်ဒီမှာ12ပတ်လဲ rectangle လေးတစ်ခုရအောင်ပေါ့နော်ဒီမှာ x ကလည်း12 y ကလည်း12ရှိရဲ့ rectangle လေးတစ်ခုရအောင်ပေါ့ပြီးသွားရင်နောက်ဆုံးတစ်ခုအနေနဲ့သူက rotation ပေးပြီးတခါလဲဆွဲလို့ရတယ်ဘယ်လိုဆွဲမလဲဆိုတော့ REC enter ဆိုပြီးတော့မှ first corner point ပေးပြီးရတယ် rotation ဆိုပြီး R enter အဲ့မှာ rotation angle ဘယ်လောက်နဲ့ဆွဲမလဲဆိုလို့ရှိရင် angle တစ်ခါလဲ30လောက်နဲ့ဆွဲကြည့်လိုက်မယ်အဲဆိုရင်30 enter ဆိုရင် rotation တစ်ခါလဲစောင်းပြီးသား rectangle လေးတစ်ခုရအောင်ပေါ့နော်ပြီးရင်အမ second point လေးချပြီးဆွဲလိုက်လို့ရတယ်သူကဘယ်နေရာမှာအသုံးဝင်လဲဆိုတော့ဒီလိုအမိုးအဆောင်လေးပေါ့နော် rafter ပေါ်မှာပါလင်လေးတွေတင်ရတော့မယ်ဆိုလို့ရှိရင်ဒီ angle တွေပါတယ်လည်းသိစီရမလို့ပေါ့နော်ဒီ incline line လေးပေါ်မှာပဲတခါတည်းတင်ဆွဲလိုက်တဲ့အချိန်ကျရင်တော့အသုံးဝင်တာပေါ့နော်ဘယ်လိုဆွဲမလဲဆိုတော့ REC enter ဆိုပြီးတော့မှဒီအပေါ်မှာတစ်ချက် click ပေးလိုက်ပြီးလို့ရှိရင်သူက rotation နဲ့ဆွဲမှာဆိုတော့ R enter မှာ rotation angle ဒီဟာဘယ်လောက်နဲ့ဆောင်းထားလဲမသိဘူးဆိုလို့ရှိရင်ဒီ pick point ဆိုပြီးတော့အဲ့ဒါလေးကိုသုံးပြီးတော့မှဒီ slope ရဲ့အားလေးကိုသတ်မှတ်ပေးပြီးတော့မှဒီ slope ပေါ်မှာပဲဆွဲလိုက်လဲရတာပေါ့နော်အဲ့လို pick point ပေးလဲရတယ်နောက်တစ်မျိုးကကြတော့ဒီ slope လေးကိုပဲenter ဆိုပြီးတော့မှဒီ slope လေးကိုပဲဒီ reference line လေးဒီလိုမျိုးလေးပေးပြီးတော့မှဒီပေါ်မှာတစ်ခါလေးဆွဲလိုက်လဲရတယ်သူ့မှာတစ်ခုရှိရကြတော့ xy coordinate at sign ခံပြီးဆွဲလို့တော့မရအောင်သူ့ဘယ်လိုတန်ဖိုးနဲ့တန်ဖိုးတစ်ခုရှိရဥပမာ2လက်မပတ်လဲရှိရဒီပါလင်လေးတုံးလေးတစ်ခုဆွဲချင်တယ်ပါလင်လေးတစ်ခုဆွဲချင်တယ်ဆိုလို့ရှိရင်ဘယ်လိုဆွဲရမလဲဆိုတော့ REC enter ဆိုပြီး click ချပြီးလို့ရှိရင်သူကအဲ့မှာ dimension ဆိုတဲ့ဟာကိုပြန်ရွေးပြရ dimension ဆိုတဲ့ဟာ dimension ဆိုတော့ D enter အဲ့မှာ x ဒီ length လေးပေါ့နော် x တန်ဖိုးက2လက်မ y တန်ဖိုး2လက်မရှိရအဲ့လေးဆွဲချင်တယ်ဆိုပြီးတော့မှဒါ value လေးတွေပြန်ပေးပြီးတော့မှတစ်ချက်ကလေးချလိုက်မှဒီနားမှာသူတန်ဖိုးလေးနဲ့လို့ဆွဲလို့ရတာပေါ့နော်နှစ်လက်မပဲလေပါလင်းလေးအဲ့လေးပေါ့နော်ပြီးသွားလို့ရှိရင် rectangle လေးကိုလေ polyline နဲ့ပဲဒီလိုအလွယ်ဆွဲလိုက်တယ်ရတာပေါ့နော်အဲ့ပေါ့နော်ပြီးရှင် close ဒါလည်း rectangle လေးတစ်ခုဖြစ်သွားတာပဲအဲ့လိုမျိုးပဲနော်ကိုစိတ်တန်ရကိုတန်ရဆွဲလို့ရပါတယ်ပြီးလို့ရှိရင် line နဲ့ပဲတန်ဖိုးလေးတွေပေးပြီးဆွဲချင်လည်းရတယ်ပဲသူအဲ့လိုမျိုးဒီမှာ line လေးပေးပြီးတော့မှဆွဲကြည့်လည်းရတယ်ဒါပေမဲ့တခုရှိရ line နဲ့ဆွဲလိုက်တော့သူကတစ်ဖြက်စီဖြစ်နေမှာပေါ့နော်အဲ့ခါကျရင် join ဆိုတဲ့ command လေးကိုသုံးပြီးတော့မှပြန်ဆက်ပေးလိုက်လို့ရတယ်ဆိုရင် G enter ဆိုပြီးတော့မှဒီမှာ select object ဒီမှာ object ကသူက multiple တစ်ခါလေအကုန်လုံး select လုပ်ပေးလိုက်လို့ရတယ်လေးခုလုံး join မယ်ဆိုပြီး enter နဲ့ right click တစ်ချက်ချပြီးလိုက်ရတယ်အဲဆိုရင်မှာ rectangle လေးတစ်ခုဖြစ်သွားပြီပေါ့နော်အားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ် AutoCAD နဲ့ပတ်သက်ပြီးတခြားသိချင်တာလေးရှိရဲဆိုလို့ရှင်လည်း comment မှာရေးသွားလို့ရပါတယ်အားလုံးပဲတာယာပျော်ရွှင်တဲ့နေ့လေးတစ်နေ့ဖြစ်ပါစေ